Brow Powder, Ginseng Tea Tree Root Powder နဲ့ Camomile Whitening Clear Cream ဟာဝတ်ချံတင်တဲ့မျက်ကြောက်တွေကိုပျောက်ကင်းစေပြီးမျက်နှာလေးကိုသဘာဝအသားအတိုင်းတိတိတတ်တာဖြူပွေးနှူးညံ့ချမှုစေမှာဖြစ်ပါတယ်။ခရီးအောင်ရောင်ကြည်အင်းနဲ့ဘီကိုလည်းကာဝယ်ပေးပါတယ်။ Camomile Whitening Clear Cream ကဲညီမနမရမူဝင်းဖြူရမှာရှင်။အဲရွှေချိုပြည့်နောက်ပိုင်းတော့ဘာလို့ဖြစ်နေလဲ။အဲရွှေချိုပြည့်နောက်ပိုင်းညီမဟိုရှိုးရီလျှောက်တယ်မဂဇင်းကာဗာရိုက်တယ်။ဟုတ်ညီမလေး။အဲမိုးပိတ်ပြန်ဆိုပြည့်တက်တိကြဘယ်လိုမျိုးပုံစံမျိုးပြုမလဲ။အဲ့ဒါပြည့်တက်အမြင်ပေါ့ညီမဘလူးပုံစံနဲ့တည်ထားလဲမသိဘူးညီမရှိုးရီလည်းလျှောက်တော့ဟိုမော်ဒန်နီအပိုင်းမှာတည်ရလားဒီတရုတ်ဆောင်ပိုင်းမှာတည်ရလားတော့မသိဘူးပေါ့။ကိုယ်တည်စီချင်တာဟိုဒီတရုတ်ဆောင်ပိုင်းမှာတည်စီချင်တယ်ဟုတ်။ဟုတ်တည်ရအောင်ဘာလို့တော့လဲ။တီးအောင်ရှေးဆက်ပြီးတော့ညီမကားကြီးရိုက်သွားမယ်။ဟောအများကြီးစူးစမ်းသွားမယ်ညီမဘက်ကလိုအပ်တာတွေဟော။ဟောဇလန်းလေးရွေးချယ်မှုနဲ့ပတ်သက်ပြီးတော့ဘယ်သူကကိုယ်ကိုင်လဲပြီးနေလဲညီမလေး။အဲအမေကကိုင်နိုင်ပြီးရေအမေကအကုန်လုံးအမေကိုအကုန်လုံးညီမတိုင်မင်းနေပေါ့ဒီလိုမျိုးလာပြီးကန်လန်းလို့ရှိရင်နောက်ပြီးတော့ဟိုဘာကြီးလုံးတင်လဲဘယ်လိုမျိုးကြီးမပါဝင်တင်လဲလို့ဘာကြီးလုံးစားမလဲဆိုအမေကိုအကုန်တိုင်မင်းနေမေးမြန်းနေမေးစီရနေချမ်းချမ်းနေယူရေပေါ့ဟောအားနေချာတာကြက်ကဟိုအမေကိုတိုင်မင်းတော့ခါကြတော့ပို့ပြီးတော့ကြံဉဏ်ကောင်းနေရနိုင်မယ်လို့ထင်တယ်လေညီမငယ်သေးရောခါကြကိုကိုမဆုံးဖြတ်တတ်တည်ဘူးပေါ့အဲကြောင့်အမေရဲ့ခိုင်လိုက်နေတယ်အများကြီးယူပါရှင့်ကိုရိုင်းဝါဒနာပါဒီလောက်ကလည်းအမေကလုံးစီခြင်းလို့အဲ့လိုအမေကလုံးဆိုပြီးပြောတာမဟုတ်ကိုကိုဝါဒနာပါလို့လုပ်တာပါရှင့်ဟောကာတရေးချက်မနေအဲ့ဒါကြောင့်ဟိုညီမကြိုးစားတယ်ပေါ့ဟိုဒီကာရက်တာမှာဟိုကိုမပိုင်ထင်ကြိုပြီးလေးလာတယ်တခြားသူတွေဘယ်လိုလုပ်လဲလို့မျိုးကြိုပြီးလေးလာပြီးတော့မှညီမရွေးချယ်ရပါဟုတ်ကိုကိုတိုင်းရောဘယ်လိုမျိုးကာရက်တာမျိုးနဲ့ live form ရှိရလဲအဲကိုကိုတိုင်းကြောင့်ဟိုဘယ်လိုပြောမလဲအချစ်ကားကြီးအဲ့လိုမျိုးကြာရင်ပို့ပြီးတော့အားတားရလို့ထင်တယ်ဟုတ်ဇလန်းနေရောကြည့်ပြတယ်ညီမဇလန်းဇလန်းနေကြည့်ပြတယ်ဟုတ်ညီမဇလန်းနေဘယ်လိုမျိုးဇလန်းမျိုးကြည့်တယ်လဲအမ်အရှင်နေလည်းကြည့်ရယ်ဒရမ်မာလည်းကြည့်ရယ်ဟုတ်ဆုံးမဲကြည့်ရယ်ဟုတ်ညီမမင်းသမီးတွေဆိုဘယ်လိုအားထုတ်ဆုံးအမ်ဖွေးဖွေးကိုတဘောကြိုင်သူ့ရဲ့တယောက်ဆောင်လေးကလည်းမဆိုးသူ့နေုံထိုင်ပေါ့အဲသူ့ရဲ့ဖက်ရှင်ပိုင်းကလည်းဟိုစမတ်ကြရယ်ပဲချိန်ကြည့်ကြည့်မျက်နှာလေးနဲ့လိုက်အောင်သူကဝတ်တက်တယ်ပြောဆောင်တာလည်းမဆိုးဘောကြိုက်တဲ့သဘောကြိုက်အားကြောင့်လို့အဲမြန်မာကားပုံမှာအကုန်လုံးကစူးစမ်းကြတယ်စူးစမ်းကြတဲ့ပုံမှာဒီတဦးတယောက်တည်းကောင်းအောင်နဲ့မပြေဆုံးဘောနော်နောက်ဘက်ကတခြားအကုန်လုံးပေါ့ဇက်ပိုဇက်ရံနေရစာအကုန်လုံးအလုံးစီလုံးလို့ရှိရင်တော့ဒီကားအကောင်လေးတစ်ခုထွက်လာမှာပါဟုတ်ဒီနုပညာဆိုတာကဒီအဲစီနီယာနဲ့ဂျူနီယာနဲ့ဟိုအဲ့လိုမျိုးခွဲခြားထားတာတော့မကောင်းဘောနော်အကုန်လုံးပူပေါင်းပြီးတော့အကုန်လုံးလက်တွဲပြီးတော့အောင်မယ်ဆိုလို့ရှိရင်အကုန်လုံးအဆင်ပြေမှာပါဟုတ်ဟုတ်ကိုကိုလည်းရောဆက်ဆက်ရင်ဘယ်လိုတိုင်းလာလဲအဲညီမဟိုကိုထက်ဟိုအောက်ချွတ်ပြီးတော့သူများဟိုဆက်ဆံရတာဟိုအောက်ကြရလို့မဟုတ်ဘူးလေဟုတ်ညီမဟိုမတိရလေးရှိလို့ရှိရင်ကိုထက်အရင်ဆုံးတိရနားလေသူစီကနေပြီးတော့တင်နေလေးလာတယ်အော်ညီမအနေအေးလို့ပါစကားပြောလဲနေဟုတ်အဲအားနေချအဲ့လိုလူတိုင်းနဲ့တိတ်ပြောစကားမပြောတဲ့သူများရရတော့ထင်နေပေါ့မာနကြီးရဲ့ခြေရဲ့တကယ်တော့အဲ့လိုမဟုတ်ဘူးကိုကိုအနေအေးရစကားတိတ်မပြောတတ်တာဟုတ်ဟုတ်ပါတယ်ဒါကဒီလောကထဲမှာမဟုတ်လို့လားကိုရဲ့အကျင့်ကာရိုက်တာဆိုရင်ဘယ်လိုကာရိုက်တာအကျင့်ကာရိုက်တာနည်းနည်းလွတ်လပ်ပေါ့ပါဘောနော်လူငယ်ဆိုကြော်တတ်တယ်ရှင်ဟုတ်ညီမကိုပို့ပြီးတော့ဒီထက်သိစေချင်ပါရဲ့ဖိတ်တက်လဲအားပေးပါအောင်လို့တောင်းဆိုချင်ပါရဲ့ရှင်